အမပေါ့နော်အခုဒီလက်ပတ်တန်းလေးပေါ့နော်အဲ့ဒါလေးကိုအမပညာတနာလေးသင်ပေးမယ်နော်ကြိုက်တဲ့လက်လေးတစ်ခုကိုအမတို့ယူထားပေါ့နော်ကိုဆွဲနေတဲ့လက်ကလေးပြီးွားရင်လက်ရဲ့အလေမြင်ကနေပြီးတော့တစ်ဖက်တစ်ချက်ကို2 or 2.5ပေါ့နော်ဒီနေရာမှာဒါကလေပုံမဟုတ်ဘူးနော်ကိုကများချဲခြင်းရင်3.5အဲ့လိုထားလို့ရတယ်နော်ပြီးွားပြီဆိုရင်ဒီနေရာမှာအမြင့်တက်လိုက်တာလေကိုကဒီလက်အပေါက်ကိုမြင့်လိုချင်ရင်မြင့်ယူပေါ့နော်အမကတော့6.5ယူထားတယ်ကိုကနှိမ့်ပေါ့နော်ဥပမာ3-4လောက်ပဲလက်ပေါက်လေးလိုချင်တာဆိုလဲရတယ်နော်အဲ့တော့ဒီနေရာမှာဝိုင်းဖို့ကကြတော့လေအမတို့ခဲတံလေးနဲ့အရင်ဦးဆုံးလေးယာလိုက်ပေါ့နော်ကိုလိုချင်တဲ့ပုံလေးကိုဒီ cuff နဲ့တိုက်ရိုက်ဆွဲတာမလှဘူးလက်လေးနဲ့အရင်ယာပြီးတော့မှလိုတဲ့နေရာလေးတွေကိုအမတို့က cuff လေးနဲ့လိုက်ပြင်ပေါ့နော်အဲ့လိုပုံလေးကပုံလှတယ်ပေါ့နော်အဲ့တော့အမတို့မှာလိုချင်တဲ့ကိုအနေထားရောက်ပြီဆိုရင်အသေးဆွဲလိုက်တော့ပေါ့နော်ပြီးသွားပြီဆိုရင်အမတို့ကလက်ရလေကြောကိုခောက်ပြီးသွားပြီဆိုရင်ဒီဘက်ကဟာကိုဒီဘက်တစ်ချမ်းမှပြန်ပြီးတော့ကူးထုတ်လိုက်ပေါ့နော်အဲ့ဒါမှအမတို့နှစ်ချမ်းညီမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာကူးထုတ်လိုက်တဲ့အပိုင်းလေးကဒီလိုလေးရလာပြီပေါ့နော်အဲ့တော့ဒါကအမလိုချင်တဲ့ပုံပေါ့အဲ့ထက်ကိုထပ်ဝိုင်းခြင်းရင်ကိုကထပ်ဝိုင်းလို့ရတယ်နော်အဲ့ထိတ်ကလေးကိုလည်းနည်းနည်းဝိုင်းလေးဖြစ်ဖို့အတွက်ကပ်ရဲ့အဝိုင်းလေးနဲ့ခြုံနေတဲ့ထိတ်လေးကိုအမဖြီချလိုက်တယ်ပေါ့နော်အဲ့လိုပုံလေးရလာမယ်အဲ့ဒါကိုအမတို့ညှက်ထုတ်လိုက်မယ်နော်ပြီးတော့ဒီအလဲကလည်းအပေါက်ဖြစ်တဲ့အတွက်ကြောင့်အမတို့သူ့ရဲ့ပေါ့နော်ဒီအဝိုင်းလေးအတိုင်းကိုအမတို့ညှက်ထုတ်မယ်နော်ညှက်ထုတ်ပေးလိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင်အမတို့ဒီလက်ပတ်တန်းကဒါပဲဒီလိုလေးပဲဘာမှခက်ခဲမရှိဘူးပေါ့နော်အဲ့တော့ချုပ်စာ0ပေါ့နော်အမတို့ကအဆွေကိုမယ်ပြီးတော့ရင်အမတို့ကဒီဂျိုင်းချုပ်စာတို့ဘေးချုပ်စာတို့ကတော့ကိုယ့်ရဲ့ငကိုထားတဲ့အတိုင်းထားပြီးရင်အောက်နားကလည်းအဆွေကိုကျိုးလေးလို့သွားမှာဖြစ်တဲ့အတွက်ကြောင့်အမတို့ချုပ်စာ0ပေါ့နော်အဲ့တော့ဒီပတန်လေးကိုအမအခုတင်ပေးထားတဲ့ခြုံလေးကိုမနှက်ပြန်ထပ်တင်ပေးမယ်နော်